မင်္ဂလာပါရှင် MBB ရဲ့နေ့စဉ်အညာမြေသတင်းအစီအစဉ်ကနေကြိုဆိုပါရစေ။အညာတခွင်ကထူးခြားတဲ့သတင်းတွေကိုတင်ဆက်နေတဲ့ဒီအစီအစဉ်ကိုည09:00နာရီခွဲမှာကြည့်ရှုနိုင်ပါတယ်။ကျွန်မကတော့မူအင်ကျေပါ။မန္တလေးမြို့တမဆစ်ဆောင်တွေကိုအစင်းစာအုပ်လို့ဖို့စံတအိတ်စီတပုံနဲ့ငွေသိန်းချီပေးနေရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးမြို့တစ်ဘက်မှာစစ်ဘေးတန်းရှောင်လာတဲ့ပြည်သူတွေကိုစေအိုစုလောက်ကံရက်ွက်အုပ်ချုပ်ရေးမှူးရုံးမှာအစင်းတိုင်တဲ့အခါတအူးကိုငွေကျပ်2,000ကနေ3,000အထိနဲ့စံတအိတ်စီတပုံးမှာပေးနေရတယ်လို့မန္တလေးမြို့ကံတွေကပြောပါရယ်။အားဆိုရင်စံတအိတ်စီတပုံးဒါမှမဟုတ်ရင်အနည်းဆုံး2,000အင်ရှင်3,000အင်ငါ3,000ပေးမှအစင်းစာအုပ်ထုတ်ပေးတယ်လို့မန္တလေးမြို့ကံကဆိုပါရယ်။အခုလိုကောက်ခံမှုကိုစစ်ဘေးရှောင်တွေစီကသာကောက်ခံတာဖြစ်ပြီးရခိုင်ကလေးကအစင်းတိုင်ပြီးနေထိုင်သူတွေကိုတော့အခုလိုငွေကြေးအများအပြားကောက်ခံတာမရှိဘူးလို့ဆိုပါရယ်။စင်ကူးမှာစိုးအစုကလေချောင်းပုံကျဲပြီးအစုလိုက်ပြုံလိုက်တက်ဖြတ်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့စင်ကူးမြို့နယ်တွေကိုစိုးအစုကဇူလိုင်4ရက်မှာလေချောင်းကနေ8ချိန်တည်းမနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ခလေးငယ်တွေအပါအဝင်ဒေသခံပြည်သူ73ဦးအစိုးရအပြုံလိုက်တည်ဆုံးတယ်လို့ဒေသခံတွေကပြောပါရယ်။စိုးစုကစင်ကူးမြို့နယ်တွေကကန်တောင်ကျေးရွာနဲ့နေုံကျေးရွာတွေကိုလေချောင်းကနေတိုက်ခိုက်ခဲ့တာပါ။စိုးစုကနိုင်ငံတကာမှာတားမြစ်ပိတ်ပင်ထားတဲ့အတွဲလိုက်ဘုံသီးတွေအသုံးပြုပြီးဘုံကျဲတက်ဖြတ်ခဲ့တာလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကလည်းအသိပေးထုတ်ပြန်ထားပါရယ်။စိုးစုဘုံကျဲခဲ့တဲ့ကန်တောင်ကျေးရွာအနီးမှာစိုးစုလက်အောက်ကမန်းစိန်ရွှေတူးပေါ်ကြီးလုပ်ွက်ရှိပြီးအဲ့ဒီရွှေလုတ်ကွက်ကိုတော်လန်ရေးတပ်တွေကသိမ်းယူထားတာကြောင့်ကန်တောင်ကျေးရွာသားမကရွှေလုတ်ကွက်ကိုပါပြစ်မှတ်ထားပြီးအခုလိုလေချောင်းပုံချက်တက်ဖြတ်ဖို့စ조사နေတာလို့စင်ကူးဒေသခံတွေကပြောပါရယ်။နောက်တစ်ပုဒ်အနေနဲ့ကလေးနဲ့မင်းကင်းနယ်ကလူငယ်20ကျော်ကိုစစ်မှုထမ်းခိုင်းမှုအတွက်စစ်အုပ်စုကအာဓမ္မဖမ်းဆီးလိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးနဲ့မင်းကင်းနယ်ကလူငယ်20ကျော်ကိုစိုးစုတက်တွေကဖမ်းဆီးပြီးစစ်မှုထမ်းမှုအထမပို့ဆောင်လိုက်တယ်လို့ဖမ်းဆီးခံရသူတွေရဲ့မိသားစုဝင်နဲ့နှိဆက်တဲ့ဒေသခံကပြောပါရယ်စိုးစုလောက်ခံရဲစိုးစုကျေးရွာအုပ်ချုပ်ရေးမှူးရက်ွက်အုပ်ချုပ်ရေးမှူးတွေကပြီးခဲ့တဲ့ဇူလိုင်31ရက်ကနေဒီကနေ့ဩဂုတ်5ရက်အထိတပတ်တာအတွင်းကလေးမျိုးကအသက်25နှစ်အရွယ်အမျိုးသား4ဦးနဲ့မင်းကင်းနယ်ကအသက်20နဲ့30ကြားအမျိုးသား18ဦးကိုဖမ်းဆီးပြီးစစ်မှုထမ်းဖို့အာဓမ္မပို့ဆောင်ခဲ့တာပါပြီးခဲ့တဲ့ဇူလိုင်30ရက်ကလည်းစောစုဖမ်းခေါ်သွားတဲ့ကလေးမျိုးနဲ့စမ်းမျိုးရက်ွက်မှနေထိုင်တဲ့အမျိုးသား2ဦးမှလည်းပြန်လည်လွတ်မြောက်လာတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ဆလတ်တင်ဆက်ပေးမှာကကမ်ဘလူမှာစိုးစုမီရှိုးဖြစ်စီတဲ့ရွာ12ရွာရှိလာပြီးပြည်သူ2000ကျော်စစ်ပြေးနေရတဲ့တဲ့မှာစကိုင်းတိုင်းကမ်ဘလူနဲ့တောင်ချန်းကိုစိုးစုနဲ့ပြည်တွေက17ရက်အတွင်းရွာ12ရွာကိုမီရှိုးဖြစ်စီခဲ့တာကြောင့်နေအိမ်100ကျော်ပြာကျခဲ့ရပြီးဒေသခံ2000ကျော်စစ်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်စိုးစုနဲ့ပြည်တွေကဇူလိုင်25ရက်ကနေဩဂုတ်4ရက်အတွင်းကျေးရွာ12ရွာကိုမီရှိုးဖြစ်စီခဲ့တာပါကမ်လူနယ်အခြေပြုစစ်အုပ်စုရဲ့ချင်းမြန်တရင်ခမာယ361ကစစ်အုပ်စုနဲ့တင်ကန်းဝေးဝါဒဝါလက်အောက်ခံပြူတွေပူးပေါင်းထားတဲ့အင်အား200ခန့်မှစစ်ကြောင်းဟာဇူလိုင်25ရက်ကစတင်ပြီးကမ်လူမြို့နယ်တောင်ချန်းကိုစစ်ကြောင်းထိုးနေပါတယ်။အဲ့ဒီစစ်ကြောင်းကကျေးရွာတွေကိုစီးနှင်းပြီးလူသက်လူရဲ့မိရှုသလိုပြည်သူအချို့ကိုတစားကန်အဖြစ်ဖမ်းဆီးနေရကြောင်းကျေးရွာ16ရွာကဒေသခံပြည်သူ2000ကျော်စစ်ဘေးတန်းရှောင်ထွက်ပြေးနေရပါတယ်။